အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမလေးခိုင်ဆွေစင်အသင်းရဲ့ကိုနေရသားရင်းများတဲ့တပတ်စာတဲတော်ဘီရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာစနေရက်3လမှ18ရက်3လ2023ခုနှစ်တိတပတ်စာအတွက်ကံကြမ္မာဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel လေးကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာ like and share လေးလည်းလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးသောကြည်ရှိသူပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာခေအခုဆက်လက်ပြီးရောဆရာမလေးရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာရှင်းချက်လေးကောင်းပါရှင်မင်္ဂလာပါရှင်နာမည်ပေါ်ပေးပါလိမ့်ရှင်ပထမဦးဆုံးတင်းငွေသားသမီးကနေစတင်ပြီးတော့ဆရာမဟောပြောပေးမှာပဲဖြစ်ပါတယ်တင်းငွေသားသမီးမိတ်ဆွေများအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အလုတ်လိုချင်တဲ့မိတ်ဆွေတွေအလုတ်နဲ့ပတ်သက်ပြီးတော့ဟိုမကြခင်တောတွင်းထဲမှာအလုတ်ရရှိမယ်ရတဲ့အလုတ်ကလည်းနားစာကောင်းကောင်းနေရာကောင်းကောင်းတို့ကိုအလုတ်ရရှိမယ်ထင်ပါပါတယ်မိမိကအလုတ်မရသေးဘူးဆိုပြီးတော့လည်းစိတ်ထဲမကြပါနဲ့အဲ့တော့အလုံးနဲ့ပတ်သက်ပြီးတော့အမြန်ဆုံးရရှိစေဖို့အတွက်ကိုလည်းပဲကိုယ့်ဘက်ကလှုပ်ချင်ရရှိတာလေးတွေပိုင်ပိုင်နိုင်နိုင်လှုပ်ထားပါနောက်တစ်ခုကကြတော့အခုလက်ရှိလှုပ်ကင်နေတဲ့လက္ခဏာစာတို့ဝန်ထမ်းတို့အလုံးလုံးနေတဲ့မိဆွေတွေကကြတော့အလုံးထဲမှာအပြောင်းအလဲလေးကြုံရတတ်ပါတယ်အဲ့ဒီအပြောင်းလဲကကောင်းသောပြောင်းလဲခြင်းဖြစ်ပါတယ်ဥပမာယာရုတက်တာဥပမာနေရာကောင်းရဒါမှမဟုတ်ယာရုလည်းမတက်သေးဘူးနေရာကောင်းလည်းမရသေးဘူးလစာတိုးတာအဲ့လိုမျိုးလေးတွေကြုံရမယ်နောက်တစ်ခုကအယောင်းဝယ်နဲ့ပတ်သက်ပြီးတော့အလုံးလှုပ်ကင်နေမိဆွေတွေကရောင်းပန်းဝယ်ပန်းတွေပွင့်လိုက်မယ်အထူးသဖြင့်အယောင်းဝယ်နဲ့ပတ်သက်ရင်ဘလို့အယောင်းဝယ်မျိုးကပို့ပြီးတော့ရောင်းအားကောင်းလဲဆိုရင်ကုံကြောက်ပစ္စည်းကုံစုံပစ္စည်းပေါ့နော်ပြီးတော့ဆန်စီစေးစားပေါ့နော်အင်္ဂါနံပေါ့ပုံစုံဆိုင်အဲ့ဒါတွေကပို့ပြီးတော့ရောင်းအားပုံမြင့်တက်မယ်တဲ့မှာပါတယ်ဒီတစ်ပတ်တာကာလအတော်တွင်ထဲမှာရောင်းအားအရန်ကောင်းမယ်တနင်္ဂနွေသားသမီးမိတ်ဆွေတွေပုံစုံဆိုင်ရောင်းနေတဲ့သူတွေမှာတနင်္ဂနွေပါတယ်ဆိုရင်တော့ဒီတစ်ပတ်အတော်တွင်ထဲမှာရောင်းအားအရန်တက်မယ်တဲ့မှာပါတယ်တည်တည်ချာချာလေးစစ်စစ်ဆက်ဆက်ကလေးနဲ့လောက်ကင်မှာဘာကြောင့်လို့ဆိုတော့လူအောင်ကြလာမယ်လူများလာမယ်ရောင်းအားတွေပို့တက်လာမယ်ဆိုရင်ဟိုရိုးသားတဲ့သူလည်းလာမယ်မရိုးသားတဲ့သူလည်းလာမယ်ဒါကြောင့်မိမိဘက်ကလူအင်အားတောင်းတောင်းလေးနဲ့မျက်စိလေးရှင်းရှင်းထားပြီးတော့မှရောင်းအားတွေပို့ပြီးတော့ဟိုရောင်းဝယ်တွတ်တွတ်လက်လက်နဲ့ရောင်းနေရမယ်ဆိုရင်ငွေအင်အားတိုးပွားစေပါဖြစ်ပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်တာကအရင်အရင်ကထွက်ထားတဲ့ဥစ္စာပစ္စည်းရွှေတွေငွေတွေဒါလေးတွေပြန်ပြီးတော့ရွေးထုတ်ရမယ်လို့တွေ့ရပါတယ်နောက်တစ်ခုကကျတော့တနင်္ဂနွေသားသမီးမိတ်ဆွေတွေဟာကိုရီမန်းထားတဲ့ကိစ္စလေးတွေရှိနေတယ်အဲ့ဒီရီမန်းထားတဲ့ကိစ္စလေးဟာဒီရက်ပိုင်းအတော်တွင်းထဲမှာတေချာဘောက်ကိုအစီအပြေအောင်မြင်မှာပဲဖြစ်ပါတယ်အပေါင်းအသင်းတငယ်ချင်းမိတ်ဆွေတွေနဲ့ပတ်သက်ပြီးတော့ကြည့်ရှုတဲ့အခါမှာတနင်္ဂနွေသားသမီးတွေသည်အမြဲတမ်းကိုကပိတ်ဆက်ရတာကိုကအနစ်နာခံပြီးတော့မှပေါင်းသင်းရတာအဲ့ဒါမျိုးလေးတွေပဲကြုံနေရမယ်ဒီတစ်ပတ်တာကာလအတော်တွင်ကိုဘက်ကအကောင်းဆုံးတွေလုပ်ပေးပါလေရဲ့နဲ့မိတ်ဆွေတငယ်ချင်းအပေါင်းအသင်းကမိမိကိုအထင်မြင်လွဲမှားတာမျိုးလေးတွေခံရတတ်တယ်ဒီတော့မိမိကစကားနည်းနည်းပြောပြီးတော့အလုပ်များများလေးလုပ်ပြလိုက်မယ်ဆိုရင်ပို့ပြီးတော့မှမိတ်ဆွေတငယ်ချင်းအပေါင်းအသင်းတွေနဲ့ဘလို့အကြောင်းအရာမျိုးကိုမှညှိနှိုင်းစရာမရှိဘဲနဲ့အဆဆအရာရာအစီအပြေမှာကိုတွေ့ရပါတယ်အကြီးကြီးတွေနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအကြီးကြီးတွေရဲ့လုပ်ငန်းခွင်မှာတော်လကောင်မိမိအိမ်မှာတော်လကောင်အကြီးကြီးတွေရဲ့အကူအညီကောင်းကိုရရှိမှာဆိုတော့တွေ့ရတယ်နောက်တစ်ခုကကြတော့မိမိအကြီးကြီးတွေကမိမိကိုငွေကြီးနဲ့ပတ်သက်ပြီးတော့ဥမာငွေလိုရင်ငွေအရင်းနှီးမှုတစ်ခုကိုထုတ်ပေးလိမ့်မယ်ဒါမှမဟုတ်အလုပ်လိုမယ်ဆိုရင်လည်းပဲအလုပ်နဲ့ပတ်သက်ပြီးတော့မှလုပ်ငန်းခွင်ကိုအလုပ်ပေးတာမျိုးလေးတွေကြုံရတတ်ပါတယ်တချို့ဆိုရင်အိမ်နဲ့ပတ်သက်ပြီးတော့အိမ်ဆောက်ခြင်းသာအိမ်ပြင်ခြင်းသာအဆောက်အဦစတင်မှုအတွက်ရည်ရွယ်နေတာဒီလိုကိစ္စမျိုးမှန်သမျှတနင်္ဂနွေသားသမီးတွေသည်အရန်ကောင်းပါတယ်တချို့ဆိုရင်အိမ်အရောင်းဝယ်လုပ်တာအိမ်ရောင်းဝယ်လုပ်ဖို့အတွက်ကိုဒီတစ်ပတ်မှာသူကပြောတော့ပြောနေရမယ်ဆိုတော့ဆိုနေရမယ်ဖြစ်မလားမဖြစ်ဘူးလားဖြစ်မလားမဖြစ်ဘူးလားအဲ့ဒီလိုမျိုးတထင်ထင်းနဲ့ပဲတေချာဘောက်ကိုအောင်မြင်သွားမယ်လို့တွေ့ရပါတယ်တနင်္ဂနွေသားသမီးရဲ့အောင်းလက်ငယ်သားကံကြည့်ကြုံလဲပါတာပေါ့နော်အဲ့တော့ကိုခေါ်ထားတဲ့သူကိုခိုင်းထားတဲ့သူနောက်ကိုရဲ့သားသမီးကိုရဲ့ညီကိုမောင်နှမဒီလိုမျိုးလေးတွေနဲ့ပတ်သက်ပြီးတော့ကြည့်ရှုတဲ့အခါမှာအကူအညီကောင်းပေးမယ်နောက်ပြီးတော့ကို့အတွက်ယုံကြည်စိတ်ချရတဲ့လူယုံကောင်းတစ်ယောက်ရရှိစေတဲ့အရာမျိုးလေးတွေ့ရတယ်တချို့ဆိုရင်အိမ်မှာတအားအလို့ရှုပ်တယ်အရန်လဲပြင်ပန်းနေအကြီးကြီးတွေကိုလည်းပြုစုရတယ်တကယ်လူယုံဟိုရှာနေတဲ့အခါမှာလည်းပဲကို့အတွက်ရှာလို့မတွေ့ဘူးအဲ့လိုလူမျိုးတွေ12ရက်ကနေပြီးတော့18ရက်တော်တွင်ထဲမှာလူကောင်းသူကောင်းသူတော်ကောင်းလေးတွေမိမိအိမ်ကိုရောက်လာပေးလို့လည်းတွေ့ရပါတယ်တနင်္ဂနွေသားသမီးတွေအတိုက်ထိုက်နဲ့ပတ်သက်ပြီးတော့ကြည့်ရှုတဲ့အခါမှာမိမိအနေနဲ့လုပ်ငန်းမှာတော့အပြိုင်အဆိုင်ရှိတယ်သို့တော့ကို့ကိုရန်လိုနေတာကို့ကိုတိုက်ခိုက်နေတာဒါမျိုးတော့မရှိပါဘူးတနင်္ဂနွေသားသမီးရဲ့အခြေအကံကြည့်ရတဲ့အခါမှာစစ်သူရီးစားနဲ့ပတ်သက်ပြီးတော့မိမိကပဲစိတ်ဆိုးဆိုတခြားချစ်သူဘက်ကနေပြီးတော့ကိုယ်ကိုစိတ်ဆိုးဆိုအဲ့ဒီလိုစိတ်ဆိုးတာလေးတွေစိတ်ကောက်တာလေးတွေကမကြာခဏဆိုတော့ဇက်တိုက်ဖြစ်တယ်သို့တော့တကယ်ပြက်လားဆိုတော့လေမပြီးပြက်ပါဘူးတန်ရုံးစင်ကအရန်ကိုကြီးမားတဲ့ထဲမှာပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာအိမ်တော်ကြီးမှာမိမိအိမ်တော်ဘက်က
Yowie utawa ni deh, tu mahu iba malu lom ni deh. Adi lo, ini nak pasi yang ni biro. Kuat dengan kau ni deh jahara. Nampui cina pada biro, nampui aku ni terpakai kau ni deh jahara. Nampui ni deh jodoh ya balai ni. Jadi kau ni dah demi ye. Jangan mai mai saya uji deh kama. Jangan mai ni pada biro. Bahu mah susu wah mesiru. Tapi me, cheese kiri deh, cheese jang kiri deh. Nampi lo, cheese time kiri deh. Arah kiri, kai dah kira, nara cina. Arah nampui kan sah depari. Cheese nampu cuita kiri deh, ni lah. Nampui kiri pi depari. Neng ni babi, so ini jam si babi sih. Jadi kau ni dah demi ye. Ijen je uji deh kama. Jadi kau ni dah demi deh. Seni ye kani, sesi ye di. Seni le mawam, lu le mawam. Jadi me, ini cincin nama siu, dua dua, jom ye mian suaku, yang si me itu ya mari. Jadi kau ni dah demi ye, kau uji lagi deh kama. Di depan ye kau ha, tuju kau ni pada biro, lu lu ni deh, bisu ni. Di depan dah ma, kau ha, me me ni deh, tuai caw, yang kau yau bahu ma belok bahani, pi pi ni, ma ma li tuah me, bisu ni, kau ye tau pangau, yang si si ma be pi bahari. Narkuwa titu kansan lu tu bisu, di depan dia ma, kuat lomu, apa yang kau biro, titu kansan me, bisu ni. Tikan alai tahu ni mabe kepari. Dalam awan yang pada video ini ya, kama, jadi kau lihat demi bisu ini, seni ini ni masa sih ada tuan, dalam awan pun me, dua dua pun lari dalam awan ha, jadi kau kau ini pun nama apa kau, kau itu pun biar ramu diri kita pari, jadi kami mila teh marong, kami semua itu, dua dua pasai hut aku cici mama buro, ya si si mabe kepari. Jadi kau lihat demi ye, bukan siapa alang sungguh cungguh biji ye kama, bahu mama tu ya bahu, atau mimi di bahadaria ha, yang cepu biro lini nama, bahadaria ha, mimi lopu atau ko, cehi ni aku ini ripi nari me, na mimi ku naik galai be, alu udah ni pada biro, ye ni cepu, seni ye kani sesi ye dorang ma, poyu, lu jenah segi teradia cahdan ini me, lu ya barisin. Jadi kau jadi kau lihat demi ni, siapa ga, jadi aku ni biji mari, kau ye tau pan pi si de, jadi aku ni kau lihat biji mari. Jadi kalau kita tu bimbing suri, di depan dama, ati hulu bima, atau payah hobe ati hulu, poni jang hobe ati hulu, tila si jang hobe ati hulu, ati ni apa tadi? Hulu tanali lu bimbing pih, depan dah kala dekuma, di jawa mui cikani, poyu poyu wala mesе, yasih payah si mabe kepala si. Tanila dari mimpi ada siapa lagi kanjuzin dia, khusyuk ni bimbing kepala, kamera. Tanila dari mimpi itu, depan dah khusyuk nali hobi mabe kepala. Tenil ada demi mesuiri. Di depan dah kalah dekau ma. Alu lu di depan mesuimnya. Alu ni pada video. Tering kau ni jangan balik me. Ini abu ni le dekubi dekubi sudu. Sekali kau tuan ia bami. Aite kau ma. Mimi ni tenil ore. Mimi ni asad de. Mimi ni jopi de. Alu dekubu di jawa yasihu. Tu ia balik. Aro alu tuan ia kau ma. Mimi ni ne. Kono kau balik kau mienya agung sama. Tuan ia lemayo. Nampu ini abu ni kau malai. Mimi ni ni, dekelu, so gue yasih ke mesuhi, kono kupali ni ni agung sauni ba, dah sauni itu ni ngah tadi mimi mesuhi, alu ni pada biro, pegi sau beji me ji me, kono awin wija pisi de, kono asad de, alu tu kudi jawab yasih si ma beji pare, narku wa, dekelu aku leshi alu doga ni de mesuhi kacaro, mimi lengan kui ne ma, tadi kau cara, alu deh ma, amya ye cik kemu yasih si ra, dalih cundu ya ba me, nau xiao alu doga ni de mesuhi, xiao ni pada biro. Jangan way way ni dia ni lada demi ni, pula malam ni, atau tapi, hei longan ni ya, pobi lo mah, di depan dah dorang ni mah, pobi lo papang yang yang pobi lo, pobi yang ada ni, ya so ini balik si lese lo, mau longan, pei longan, ni ni pada dah, ari lo yang way, pan pan ni pada dah, bano, ari lo mew, jadah ri ni ni pada de, yang way lo gay ni tu ni so ini, di jawa yang way ni pobi lo tuin je me, pobi lo papang yang me, pobi lo cumi yang ni so, ya si si me lo tu ya balik si. Osabisi ni pada dek yang uji lagi dek ama, mimi ini ni osabisi ha, jinny mu tu kuku jinny harap pi dek dua jam, mew naya harap pi dek dua jam mulu. Nasi si ni dek osabisi ni dek, abis uyau me, dodo, ari uyau tu ari harga, sosio ni lu mesti uyau no. Ma tu kuku ma jinny dah, tu kuku ma mew naya lagi dah, tu kuku boi tu buah anglo dek thara, kami uli bentu uyau barai si. Siapa dah makan uji lagi dek ama, siapa dah mari ye kunci kau ni dia bukti ni, mesui kau, apaun dia kau uji lagi dek ama lewe, apaun dia ni ye kunci kau, apaun dia ni ye terpakai kau, kami uli yasih me lu tu ya bari, tu do, aje nonga, mihau sui hau bano, ari lu mihau sui hau nga, ini dah kek kek lu mimi siu jauh lami, jauh lari dek ama mimi gak kunci pi lami, tu do kunci pi me me le, mimi ku, mama kau biar doa lah, mimi u, nengai tu kah biar doa lah, kami uli cuma dek bari, dah jauh. Kunci saya sih dah buruk, kunci bah, tapi me, ya biar dah tali kunci bah, tapi ram, tapi ada, tulu dan lain pihda, di rumah ramu depan ni. Tapi ni lah dah demi ye, ini pada dekang ujira, ini pada dekang surat, cuci.
Ini apa tapi lo, biduk a sah udah mari lo dah tu ni. Jadi cuma jero ini yang we lo kene tu ni. Jadi cuma jero ini ngah le tu ni. Air lo jadi cuma jero sah ngah le tu ni. Adik lo mew lo kene. Pada dah tu ni solusi. Di depan dah kalau depan mah, balik pelai pelai, show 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 kene me. Mimi baca ni biro mah, lo jang pelai bisurane. Mimi baca ini pada dah jang yang ni halai bisurane. Depan aku lulu cincin ni, kena larang mew ni kaya depan ni. Awalnya kita kan uji dek dek ha, tapi mui dek ha materi thapa, tapi ha dua orang mimi gu kalau kesan lu dah mule kaya dek dek, lalu kita jero tapi mahu pernah, awalnya kita tadami kan uji dek dek ha malam, awalnya kita tadami ye pihcine pungsan demiu, no aji bang ni ye pihcine pungsan demiu, ada dua pungsan liri madu pernah, sih nausya kali ni pihni aram mule di cawat depari, thaga, tenang lah tadami buku dan kan saya me cawang yang lu semua pula ba. Jadi lah tadami ye, ada ikan yang ane uji dek ama, yang ane patut dek, anau she, yang ane patut dek, ane ramu tu yau. Tapi macam tu kubi tu kubu sotalo, anau she keliria, amiran she keliria, mimi ma, ane anau she keliria, tiran dek, tiran dek kuatuar dek, tu tu, ane anau she keliria, amiran she dek dua jam, si teh ma, kalau a jam yang mewe anau she lala, mimi si ma, yang isu elam terawan dek, dari ha cingdai, pihuma me, dari ha ngan lalu shuru yang dek, isari sotiro, yang ane nolong dale mati dale soi, tiki isah dapat dalor me, pihuma me cipari. Jadi lah tadami ye, aci ikan uji lagi dek ama, aci ini apa tadi lo? Ini macam mana? Yang apa lagi je? Ini macam mana? Luji luki apa je? Ini macam mana? Aci ini mana? Sini di awam si je sura nabi lihat dia baru. Tapi inau ini apa tadi lo? Cik sura dek ama, inau ini mana? Mimi inau ini tanya tadi lo, kiri itu ayah la, yang buat semua itu ayah la. Tambah mahu luji, mimi lo bida suli ni, kaya aku kiri itu ayah la, kami uli jengdu ya macam baru. Jadi lah tadami ye cemai uji lagi dek ama cemai ni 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 ni, hari ni nak lesu ro, adikaro ayong jori makau na, adik lo ayong jori makau na pide dua jamuru, tak ada lima mumora, nabi lo jiwi ni la, tak ada lima kula mai matari pide la, ayong jori apa ni bilo, lo luksha dek ama, luksha mulai ama, matu la dora, aram yuli cemai depani, lepas tu ni lah tadami ni, seni ni ni, sesi ni di, cemai liu ni ni kini saya bimasi. Jadi lah tadami ye, ini janji ni, ni janji ni uji dek ama. Mimi ya ni lu thay lu ting makau ni kacaro. Ini jamu ting biro mesiu, ni jamu ting mesiu. Tapi macam si kan ni kena kena apa ni ame. Erom mimi wen lah re, ngui ji ha. Di lu jamu ini jamu lu si kan ni tuan ni ame. Eri itu dong ngui kong si hari di tu ya ame. Jadi lah tadami ye, di depan kan ni pada biro lu lu tu mesiu ni. Kan ah yang yang bukan hari, kan hari itu dah ni hari. Tapi jauh kan ni pada biro lu lu dia tu risui. Kan ye pulang kau ni tu, yang si ni apa dia tu jauh. Bali we lulai lulai, piolai piolai, sulai sulai. Ini macam apa simpi we sulai kan hari tu ya hari. Ada titu kan sen lu tu we suri. Lihat orang tu apa yang kan biro titu kan sen we suri. Titu kan ah kau ni mabe pi hari. Lelawa ni pada biro. Ini macam apa lesh we lami, ini macam apa guiri we lami. Nampu aja lo. Kompi siri ni pada biro. Kau mah tu lang thara. Adi tu lang thara kompi siri ha. Di depan ada orang ni mah. Siapa tu thara? Acuh jadi anjai yara. Kami uli pengsanya mabe pi hari. Alun ni pada biro, puan siapa jenis lah tadami itu, cuma biro macam ni dek ama, susu wawa puan musuram itu ya bahu, tu tu, mimi ini ni, lainnya kaya ramu ni dijawab depani, atau lainnya sura ni ama, tadami apa lain, awalnya kita apa lain, depan kita apa lain, nampi biro, pukau thari tu apa lain, lainnya nyana lini lo, kaya depani, mimi itu, siwa ini ma, cuma yo siwa ni terus lainnya sui. Mimi biar betah lagi bah, tapi mahu si wayne betah dasu ye no kuah. Yang ngah teh pukilok hiu say bah, yang teh pukilok ma, ini bah lupa cemari sih. Atau tenang lah tadi mimi suri ku si amaga kauzau, jadi ya kan atau kali bi cemari. Tenang lah tadi mimi suri, jadi ya ni dia dapat agalah dek ku ma, ini apa ya ma, limo cuci tungguat piau mienan lupa bah, atau bepiah bepiah bahari, degilu degilu suri say piah. น้องจะช่วยสิ่งดีไอ้ลูกเอาขึ้นข้าเจ้าเนี่ยดีอะไรดีมาลูกบีบให้สิ่งผู้ด้วยจะพัฒนาการละทุกลมมาแก่อะไรไอ้ลูกอันนั้นก็เก่าดีมาเป็นไปได้สิ่งนิ่งลาวาสิ เอ็งอาตาดมีมีอะไรสิยามาลีใครจะเรียนที่เนี่ยเขาจะนี่ก็สั่งเลยน่าเสียบีตัวจะบอกสัญญาณนี้มาสัญญาณนี้ที่เอ็งอาตาดมีด้วยจะพัฒนาลูกใครเนี่ยพัฒนาบีด้วยจะช่วยลูกดูเจเนียไม่สิ่งนี้ลูกก็แค่นี้มาเลยไหมแล้วที่จะพัฒนาต่อลูกเนี่ยพัฒนาบีเอ็งอาตาดมีดี
ยังไม่มีอะไรทำวันนี้ในนั้นพี่เราไปตัวพี่เราเลยไปกูพี่สุดท้ายพี่เราไม่มีเปลี่ยนเปลี่ยนพี่นี่เลยไม่มีอะไรเลยไปเปลี่ยนพี่เราที่ประมาทข่าวในนั้นพี่ขอท้าเลยทำไมทุเรียนเจียมาเปลี่ยนพี่เรามาขอพี่ด่าเราไม่รู้เลยจังหวะเดียวไปท้าพี่ไม่โน้วันโน้วันสิ่งที่ไม่จ้าวันนี้ที่จะไปกูเป็นน้องนี่เดี๋ยวรู้ไปเชื่อมาตุยยาราบ้าน้องไปนอตีจ้าบอกที่ต้องเราไปโดนดูยาเราอย่างในเด็กแกอันนี้ที่กูตุยยาบารีไอ้เราอิงงานตอนนี้ไม่สวยเลยลูกแค่นี้ดูมั้ยน้องวันสิ่งที่ไม่จ้าวันนี้เชื่อมาปีได้เดี๋ยวยาลีไปยาลีอะไรแกอันนี้สิ่งที่เดียวเพราะฉะนั้นจ้ารอก้าวเห็นก้าวเนี่ยสู้เห็นสู้เลยที่รู้ว่าเชื่อมาเปลี่ยวรู้ยาละเจริญาก้าจ้ารอเป็นเราเป็นสู้สู้เป็นเราเป็นเงี้ยเงี้ยอะไรเจริญารู้เลยปีสุรานี่อะไรเงี้ยนี่บาร์เลยสู้นี่บาร์เลยสุริยาเลยกูป้าเปลี่ยวอ่องลงไหนจีดีเจริญาลูกพ่อบาร์เลยแล้วจ้าเจริญากูเชื่อมาไปเลยเดียเจริญาลีกูยงยงจีจีเนี่ยไหนไหนไปรอลีลีเนี่ยสามีไรไม่สู้ยังยังไหนบาร์เลยอะเราจะก็คือเลชี่ลูกลูกนี่เลยตัวนี้สู้ยังลูกมาอีเมตันสิบปีสิบปีเนี่ยนี่ยาเลยอีเมตันสิบเนี่ยนี่ยสิ่งนี้ป่านนี้มีมีลูกเสียชีวิตอะไรดีกูไปป้องมันลูกตัวบ้านั่นกูไอ้ยังไงลูกเด็กตัวนี้อิงอาตาตมีมั้ยไอ้ยังไงนี่นี่ป่านนี้ยังไงป่านนี้ป่านนี้เฮ้ยกงพี่สิมาสู้ยังไงลูกนี่เด็กตัวนี้ยังยังไงป่านนี่ล่ะกูว่ายินทารีกงพี่สิอ่ะแต่ตอนกูยินทารีส่วนยังอากาท้องกันนั่นเราไปชีวิตด้วยจามุลูน้องเอาเงี้ยนี่ป่านนี้ท่าพี่เมย์ป้าเล่าไปเงี้ยเงี้ยป้าเล่าไปยังไงป่านป่าเสียมาเปลี่ยนเลยเกยยี่ห้ากูโยโย่จีจีลีลีเนเนเนไล่เนสังเวยไล่เมสุยทีเดียวมายาวอารีมีเดตัวเมมะกาวเนี่ยยารีอารมณ์เลยเปียเปียตัวเมดูด้วยอาบาร์เองซีเซนอุซาบิซีดีเนี่ยปัตตามิมี่ดีเนี่ยอัตวันดียันเจนดีเลยไอ้รออิงกาตัวมิมี่สุดีดีไอ้ยังน้องว่าสุซังทาราดีดีอะคุเลชิมาเลยเว้ยดีสุซังหมดลงดีเลยยาลีดีถ้ามันยาวบ่เนาะกาวเดมาบ่ไหนดีบุไอ้รอมาสู้มีดูเลยสิเขมาสิ่งนี้ด่ารู้มั่งจะด่ารู้ทาราเนี่ยสิ่งเดนยาวหนามีบันเดพยามบางยาวสวัสดีไม่สวยกันวันจีนไอเดียข้ามาไม่สวยเนี่ยพัตตาบีโร่กูที่เคยยุ่งจี้ยาวันสุดเลยลูกอ่ะมิมิกูดูขารีบีตัวรามยุ่งจังหวะจะไปเลยน่าจะคู่อ่ะมีเนี่ยพัตตาบีโร่ยังเวลูกเก่งจีนเนี่ยอิงอาตัดมีเนี่ยมีเนี่ยพัตตาบีโร่ยังเวลีนี่นี่ละน้องนี่นี่ละยูว่าสวยขันนี่ละลูกอัดตันเถอะปูเปียวนี่ละอิมเดนซิงเนี่ยละอะไรดีดูยาวันเองอิงอาตัดมีดีดีเจ็บไปมาตัวเอ้ยจีเกนี่เนี่ยพัตตาบีโร่ปูเปียวละไอ้เราไม่มีอะไรลูกกันอะไรติดมาคางดีลูกมาอะไรเสพสิ่งบุหรี่ยาลูกกันอะไรมั่วใจยาที่จ้าอะไรเอี้ยจีเกลี่จะมาอีมาคางลูกงูจีเนี่ยปัตตาบิดองูกงเสียลี่ดีจังยาไอ้เรื่องเนี่ยลูกเสพดีเนี่ยเป็นมาบิดองมั่วใจนี่อะไรมือลี่ดีข้างซ้ายอะไรดีจังวันเดียวไปเอ็งอาตาตบีเอ๋ที่เอาเรื่องเงาแก่ของจีเลี่ยดีข้ามาเอาเรื่องเงาเนี่ยปัตตาเนาะคุณดีเขาลี่ดียาไม่ด่าเป็นไม่มาพิสละมาสู้ตลอดกันเลยดิยาเรื่อยๆจำมรู้กูจะเกิดดูอันนี้เดี๋ยวสาวรอกูเชื่อมายาละบ่เนาะทำไมกูก็เลยวิ่งวิ่งยังไม่เจอเนี่ยด้วยจำมรู้แต่พักกูยังไงเนี่ยอารีเนี่ยกูมาเสียมาบีบมือมาเลยจังหวะจะไปแล้วจะเอาเรื่องเงาเนี่ยปัตตาบีโอจีเลยดูเอาเรื่องเงาคุณยังไปไหมชาวบ้านยังไปไหมทุกตัวมิมิกากูต้องการจะไปชี้ไปเนี่ยพี่นี่จะไปอีกอันตาตบีเอเยี่ยนอันนี้ไอ้ได้ใครน่าเชื่อถือจีเลยข้ามาเยี่ยนอันนี้ทุกข์ปีนี่เดี๋ยวยามีรู้มาดูยาบ้าหูทำไมไม่อะไรใครกลีดเอาชีนี่มาเลยไอ้ใครใครกลีดเนี่ยเอ็มเดียมาสิชัวร์ละบางคนเด็กสาวเนี่ยอายุน้อยวะละอะไรมีลีดเอาชีนี่มาเลยยังอาตาตบีเอชีกันจีเอข้ามาไม่มีชิดตัวไม่มีอุศิพิจตัวนั้นมีลีขันจะมาเลยแล้วจังชิดตัวสิไม่เปลี่ยนเอาไม่มีประกาศนี้ทายเอฟโยสุรีสิจมาไอ้น้อยเนี่ยพัฒนาวิโรจิได้เด็กข้ามาไอ้น้อยมาอัลลูดีจังอัลลูดีจังสวาอัลลูดีสิไม่เปลี่ยนรูปเนาะอัลลูดีสิไม่เปลี่ยนรูปอัลลูดีบาดคู่มามาเอาเมียเนี่ยด้วยจำมือลูมิมิเอดีเนี่ยไอ้น้องยี่มาไอ้ชั้นยังไม่ชีเวเนี่ยมั่วใจหูลีดีเสียชีวิตหูลีดีขณะขณะสุดท้ายจังหวะปีโรมาสนิมเอาเนี่ยบางกิสาลีเวปโยเลยโยเลยโยเลยเดียก้าน้องว่าน้าเลยมุมชีเวเนี่ยตัวราจีมาได้ใส่เมียเนี่ยมาจากขณะสุดท้ายเมียเนี่ยสกรามยาเยี่ยมพี่เนี่ยอะไรจังหวะจะไปไอ้งาตาตุ้มยี่จำหวะยี่แกงจีได้ดอกสูงว่าเลยจำหวะยูโรไม่ตุยเอาท่าเป็นสิ่งที่จะนี่เด็กสิ่งที่อะไรวิจารณ์เราคันซ่าจะไปเลยยังอาตาตมีเงี้ยไอ้เจ้าหนุ่มจีได้เด็กข้ามาไม่มีอันนี้เนี่ยกูว่าไอ้เจ้ามือเดียวไม่ใช่ดีไปเนี่ยจะคุยดีคุยสุดรู้กูบ้านนี้อะไรจังจานนี้อะไรเราไม่รู้ดีหรอจังหวะจะไปเลยยังอาตาตมีเงี้ยเด็กแบบแกเนี่ยพัฒนาวิจัยได้เด็กข้ามาแต่ช่วงแกเนี่ยพัฒนาวิจัยแล้วลูกแกไม่สวยดีที่ที่เด็กแบบการละเด็กข้ามายังอาตาตมีเนี่ยฮะแกโอ้ยังอาตองคนใส่มาลูกแค่เนี่ยพี่พี่เนี่ยแม่แม่ลีตัวไม่สวยมีมีด้วยเซียนพี่เมย์น่าร้องบ้ามาเทิดทานเนี่ยถ้าสวยลงว่าเซียนพี่เมย์จะมาบาร์เลยไอ้เราเองอาตาตมีไม่สวยจะบัดอะด้วยจูบีเด็ดที่กันนั่งอ่ะเนาะนี่จะลงแบบพี่บาร์เลยไอ้เราจูบีกันนั่งอ่ะนี่จะลงพี่บาร์เลยไอ้นี่จะลงหัวไปกันมีด้วยที่ทุกการเซียนไม่สวยเลยไปที่กันอาลีดีก้าวหนีมาตุยาบาร์เลยแล้วลาบานเนี่ยพัฒนาวิโรจิได้เด็กข้ามาน่าสมมากูเปล่าไปแค่แค่ไม่แม่เลยเว้ยมีมีมาแล้วช่วยนางเว้ยเว้ยนางคุณยี่แม่ตัวโบราณทารีดีจงดูยามาเว็บที่บ้านเองอารมณ์เนี่ยพัฒนาไปอยู่ปูบ้านเสียวชงงบีจีได้เด็กข้ามาเอ็งอาตาตมีเด็ดดีที่ใช่ไหม
Mimi bagai ni video, tak kuku kuku jiwa thara, tang tani ra, lu ani ra, ari lu kisah ye deh ha, dah zon dia ye aku ni jang, no, thay lu jinai pih pih me, tengah jinai bau ni le pih pih me, na video, aku swimu dah jinai pih pih me, bano, ari lu muri ye aku ni kau ni aku yasi si ma me pih panai si, aro ingat dah demi dia tu, siapa ada pada, jadi aku ni pih cemari, ingat dah demi ya, siri tu susu tu apa, mimi mui ni dah ma. Pula mati juga di dalam peyau mobil bah, hari lo mobil je pih, dapat dah galak aku lama, pelau pe niya ni bazi, pelau pe su ni bazi, pelau pe sejuk hari yau ni bazi, lama kencing pa biar biro, sejuk dah biar suci ni, mui mui ni, ya si si mabe pih pare sih. Bodoh dah ni mian tu, siapa mali kain suci ni ye, hari ni biar pih pare, mian. Bodoh dah tu bi suci mian. Alu lu jenis ni tu deh, alu show thar ni tu deh, alu ni apa tapi lo, ini dah sebiji me, alu mari ya kau ni ya me, lasa macam apa ni, lasa kau ni, ya si ramu ni ni cuma vali me, nak ku ah, nasi alu lu kau ni deh, mesu ni, laga sah wena thamari lebe, alu ni apa tapi lo, di alu yang wan ni biro mata cha alu ku piang nabe pipi, di alu teh mabe, ni alis pipi piang nabe pipi, ari bungsan piang nabe pipi bano, kau tu piang ni jenis me kudu ya re. Nak buat apa? Atau luji aji ke yang lebih, mimi ujaru topi dah, mimi ulah sah topi dah, ramu ni agau cara bi dah, kami uli ni cuma vali me. Yang wenye betul biro lebih, yang wenye lukai ni mesuinya, yang bawa wenye pun lebih. Atu tapi, hebi si kapu biro yang wenye kau mesuin, atel lain betul dek, wait lain betul dek. Di yang wenye ha, poyu poyu, yang apa ni terus macam apa vali? Usah visi kau jadi dek ama. Mesuiri, bodoh hutan minyak, si si usah suingui jiranari, tuh wan lami sudah dapat tahu ya cici mama kepari. Mesuikan si ada mak yang hujan dia kama, mesuikan le imbang kau ni, si ada mak yang le kau mari. Jauh suwi, binyanya dapat tapi lo tinjara, berhenti nama dede, binyanya dapat tapi lo luaku suah cungui suah, tengah awam macam apa ni? Jauh suwi, binyanya dapat tapi lo yang weh lukai ni mesuinya, binyanya dapat tapi lo imbang mak yang agam weh weh ale kau weh, taro weh yang lo ni dia tu dia suwi, pula weh yang ni pula agam weh tu tu ya mari. Nampu ah. Di mesui ini pada ada apa? Nengen jaga mesui ni, setui kau ni, aku ni kau ni, ya si si me juga tu ya barang. Bodoh tu ada mili, ayah cini uji lagi dekah ma. Mimi ayah aji kiri, cuma ini ni ana, si uji kiri pi ani ara. Kami uli cuma bami, dekahu aji kiri mahu pede. Awalnya ni dah tadi mili, ni gua mau nua si esui lebe. Tuh ye cuma ini ni cuma lo mimi seku bani ara kami uli cuma bali me. Udah udah tapi mesui ni, suami udah aje nebet tapi lo, suami udah ane biro, aluji lo wara, ane aluji mah, boga pawai biro mah terlu raya ara, ane lo alu nama ikli tu ya wara, ane lo ane alu ha, bah alu web pipi, uga mah tu cuma suami udah aje ngah lulu da, tu cuma suami mesui abang dia lulu da, ane alu deh mah, boga mah terima pene, alu pawai gua ya si zira muli cuma wame, ane lo nama ya bi tu abis suami no, tapi dah galap balo, beki sahwe jima jima, beki sahwe tweet or tweet or, beki sahwe jansi jansi, ane jansi dia tamnya awmian si me lulu ya wara si. Udah udah tapi ya jangan ni uji dek ama, pamau deh sekarang apian suap mayu ni dijamu lo, anehnya sekali ni, niat cepari, tapi me semua deh jamu yang mau bawa, uga mau mesui ne, uga mau tengah je, ni gua mau nama, ada dong yuli bano, gua sekarang apian lagi dah, anehnya kau ni ani biro ma, sekarang niat sekali jamu cepari, dah jamu lo, sekarang nenek biro ba, lo kum yang aku biro lo ba. Udah udah tapi ya, cik yang uji dek ama. Di depan dah kalah dek ama, mimi cik tu ni asal tuh piatu ada pare. Inau sih mimi suri dua kajar, inau ini mangui cik ini salir dek ama. Nenek lihat yang ini salir dek ama ada pare, dah ugi saya bawa. Udah udah tapi ya, jam ayah ro, jori sedih ni dek kita kira nara jenah jam jian lah. Dalam yuri dek ada pare, dah ugi saya bawa. Ini jam uji dek ama. Pulang bayi mata apa dah, nabi doa cuma ini jam, seingat saya apa dah, dah jam mulu ni janji sura, kisah lihat mimpi situ, di depan dah mami yang sedih bahu, kena pada video ciri kama, kena lalu ni dia bersihnya, di depan mah, kena kau lihat di pohon lima tua bah, lomba macam mana, ah yang macam mana, mimpi pohon lima tua ni suri, di depan dah kalau kulong, sembunyi mabe cepari, kena lalu dia bersihi, ngah terlalu, apa yang video tiju kena bersihi, tiga alai kau ni mabe cepari. Lepas apa ni pada video ciri dek ama, tapi dah kalau pelu beliau wuni mana tahu, wuri yang suini dek, lepas bang wuri wuna video, mimi lu jenari, mimi pe jenari, mimi sunje jenari, hari ko sejeng tak video, bibi wawa, sejeng jah lu wuni pe wuni yang macam apa apa ni, alu ni pada video, uban siapa ni si lelu ciri dek, udah udah tak mili di, wuri ni pada video, mabi pe dek isari, uba maja si dek sihda, tapi mui pe si dek sihda. Ari nak ku nebat tapi lo, sejak mana gaya macam macam dia, yang jenis tu vale, yang jenis apa nak ku malah kekeh ni lo. Pe jenis tu vale, pe jenis lagi dah, supir aku mandi aare, di jam yang lebih sih ni barai.
ဘုရားဟူသားသမီးတွေအတွက်ကိုတပတ်တာဆရာမကံထောက်ပြန်ဖြစ်စီတဲ့ရတရားလေးပြီးစီမှာလေရှင်ဘုရားဟူသားသမီးမိတ်ဆွေတွေအဓိကတော့မိတဲ့လူပေးရတာပေါ့နော်မိတဲ့အားနေတဲ့အတွက်ကြောင့်မလို့မိတဲ့လူပေးရတယ်ဆိုတော့ဟိုဘုရားကြီးနေလိုအပ်နေတဲ့နေရာမှာမိသီးလူတာမိเจ้าလူတာဘာမှမလို့ချင်လဲအလှမိသီးတွေလူတာအဲ့လိုမျိုးလေးလူတန်းပေးပါအခုနိုင်တဲ့လောက်ပေါ့ကိုကမိလုံးလေးတစ်လုံးတက်နိုင်နေဆိုရင်လိုအပ်တဲ့နေရာလေးမှာမိလုံးလေးတစ်လုံးထူလိုက်တာဘာမှမလို့ချင်ရင်လည်းပဲကိုအိမ်ရဘုရားရှင်ကိုမိလုံးလေးတစ်ပွင့်ထူလိုက်တာမျိုးဒီလိုမိနဲ့ပတ်သက်တဲ့အပြုပွဲပစ္စည်းလေးတစ်ခုလူပါတချို့ဆိုရင်မိလုံးတို့မိသီးတို့မိเจ้าတို့လူဖို့ခက်ခဲနေတဲ့မိတ်ဆွေတွေကဈေးတီးတစုစုသွားပါသွားပြီးတော့မိမိရင်ဝေးနံထောင်းပါပြောင်းနိုင်ပြီပူဇော်ပေးပါဥပမာကိုကအသက်ကဥပမာ9နှစ်ဆိုကြပါစို့ဒါဆိုရင်9တိုင်ပေါ့ဥပမာ15နှစ်ဆိုရင်15တိုင်တက်စီလူတန်းသွားပါအသက်အရင်ကြီးတဲ့သူတွေဆိုလို့ချင်းအခုဒီအချိန်မှာမိအထင်းကြီးလည်းပဲစိတ်မချပါဘူးဒါကြောင့်မို့လို့အသက်ကိုနှလုံးပေါင်းလိုက်ပါဥပမာအသက်က60ဆိုရင်6တိုင်ပြူပါတကယ်လို့ဥပမာ65ဆိုရင်6နဲ့9နဲ့ကိုပြန်ပေါင်းပြီးတော့မှ17တိုင်ပြူပေးပါဒါဆိုရင်ပြည့်စုံပါပြီရှင်ဘုဒ္ဓဟူသားသမီးတွေအတွက်ပြီးတဲ့အခါမှာဇာတာပတိတွေအတွက်ဟောပြောပြမှာပဲဖြစ်ပါတယ်ဖျောင်းနိုင်ရအိမ်ဖျားမှာပူဇော်လို့ရလားရပါတယ်ရှင်အပြင်ကဇီးဒီဒီကိုမတော်နိုင်တဲ့အခါမှာအိမ်ရဖျားကိုပူဇော်ပါမိထီးလေးလည်းတတိထားပေးပါနော်ရာသီဥတုလေးပူလာတဲ့အခါမှာမိပူဇော်တဲ့အခါမှာတတိလေးထားပါနော်ဟုတ်ကဲ့နေဖျားမှာလူလို့ရပါတယ်ရှင်နေဖျားမှာလူတန်းမှာဟုတ်ကဲ့ပါမနေ့ဧသွေးအကောင့်ပဲရှင်အမကြီးဆင်မရဲ့မနှောမြတ်ထမင်းလေးလာစားပါနော်ခေတ်ခေါ်ပါတယ်ရှင်ကြာသာပရိသတ်မိများတို့ဆီယာမလေးခိုင်ဆွေစင်တင်းရဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာကြာသာပရိသတ်မိတွေအတွက်ကိုဟောပြောပြပါမယ်ဖြစ်ပါတယ်ကြာသာပရိသတ်မိမိတ်ဆွေများဒီတစ်ပတ်မှာအလုပ်လိုချင်နေတဲ့သူတွေတီချာပေါက်အလုပ်ရပါလိမ့်မယ်လစာတော့နေမယ်တို့တော့ဝင်လုပ်လိုက်ပါ၃လကျော်သွားပြီဆိုတာနဲ့လစာလည်းကောင်းမယ်နောက်ပြီးတော့ဒီအလုပ်နဲ့ပတ်သက်တဲ့ဟာလည်းအဆင်ပြေပြေချောချောမွေ့တွေ့ရတယ်လူတွေပဲနမိတ်မှာပေါ်နေပါတယ်နောက်အယောင်းဝယ်လုပ်တဲ့သူတွေဒီတစ်ပတ်တာကာလတစ်ခုမှာစနေရက်ကနေ17ရက်တော့တွင်အယောင်းဝယ်တွေအင်မတန်မှရောင်းအားတိုးတက်စေမယ်အဲ့တော့ဘဲပစ္စည်းတွေကပို့ပြီးတော့ရောင်းအားတွေပို့ပြီးတော့မြင့်ပါမလဲဆိုလို့ချင်အဓိကတော့စီးတဲ့ပတ်သက်တာပေါ့နော်အင်္ဂါနံပေါ့စီးနဲ့ပတ်သက်တဲ့အယောင်းဝယ်တွေဆက်ပစ္စည်းနဲ့ပတ်သက်တဲ့အယောင်းဝယ်တွေတေချာပေါက်ရောင်းအားမြင့်တက်စေပါပဲဖြစ်ပါတယ်နောက်တစ်ခုကလက္ခဏာစာဝန်ထမ်းလုပ်ကြိမ်တဲ့မိတ်ဆွေတွေဆိုရင်အလုပ်ထဲမှာတဦးနဲ့တဦးစည်ရင်းစရာနဲ့ပတ်သက်ပြီးတော့မှမိမိကိုယုံကြည်လို့အနန္တာစာရွက်စာတမ်းနဲ့ပတ်သက်ပြီးတော့မိမိကိုယုံကြည်လို့အနန္တာအဲ့ဒီဟာကလည်းတကယ်အရေးကြီးပြီးလုပ်ငန်းဝင်ဖို့လုပ်ရတယ်အဲ့လိုလုပ်ရတဲ့ကိုယ့်ရဲ့စိတ်ဆက်တည်ချမှုကြောင့်အထက်လူကြီးအကြီးကြီးကမိမိကိုနေရာကောင်းလေးပေးတာဒါမှမဟုတ်ရင်လည်းပဲစကားနဲ့ချီးကျူးတာနောက်ပြီးတော့လူကြီးပိုင်းသားကိုအလိုလိုနေရင်ရောက်သွားတာအဲ့လိုယုံကြည်မှုကြောင့်မို့လို့ကိုလုပ်လိုက်တဲ့စိတ်ဆက်တည်ချမှုကြောင့်မို့လို့မိမိတည်ပိုးရေးပိုးပြီးမိမိရဲ့ဂုဏ်သိက္ခာတွေမြင့်မားသွားတာကိုတွေ့ရပါတယ်ရှင်ဥစားပစ္စည်းနဲ့ပတ်သက်တာဥစားပစ္စည်းနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာမိမိအနေနဲ့တောက်လျှောက်ရေမန်းထားတာအရင်အရင်ကထွက်ထားတာတွေရှိတယ်ဆိုကြပါစို့အဲ့ဒီထွက်ထားတဲ့ပစ္စည်းလေးတွေပြန်ဝင်လာမယ်လို့တွေ့ရပါတယ်ဒါအပြင်အခုဒီတပတ်တာကာလတစ်ခုမှာဝင်ငွေကောင်းကောင်းရရှိပြီးတော့ကိုယ်စီးစိမ်ဥစားနဲ့ပတ်သက်တာနောက်ထပ်အသစ်တွေထပ်ပြီးတော့လုပ်မယ်ဆိုရင်လည်းဝင်လာမယ်လို့လည်းတွေ့ရပါတယ်ရှင်မိတ်ဆွေကံဆရာသမားကံအရင်ကောင်းပါတယ်ပညာရည်နဲ့ပတ်သက်ပြီးတော့သင်ကြားရမယ်မိတ်ဆွေများလေတကယ့်ကိုကောင်းပါတယ်ပညာထူးတွေရတတ်ပါတယ်သင်တန်းအကျိုးပေးနေပါတယ်တချို့ဆိုရင်ခရီးထွက်ဖို့ရည်ရွယ်ထားတယ်ဘယ်ခရီးကိုပဲထွက်ထွက်ကောင်းတော်တော်ရခြင်းတော့မဲ့နမိတ်တွေလည်းပေါ်လာဖို့ရှိပါတယ်ရှင်နောက်တစ်ခုကရည်ထဲပတ်သက်ပြီးတော့အယောင်းဝယ်လုပ်ချင်တဲ့မိတ်ဆွေများဒီတစ်ပတ်တာမှာဖြစ်အောင်မြန်မြန်ဆန်ဆန်ပြတ်အောင်လုပ်လိုက်ပါတေချာပေါက်အကျိုးမြတ်ရရှိမယ်ဒီတစ်ပတ်ကြုံလွန်သွားပြီဆိုရင်ကိုယ်ကံဘယ်လိုလာအောင်လဲမသိသေးဘူးဒါပေမဲ့ဒီတစ်ပတ်ထဲမှာတော့အားတော်ပုံစိုက်လုပ်လိုက်တဲ့အဲ့ဒီအကျိုးမြတ်ကမိမိစီကိုထိုက်ထိုက်တန်တန်နဲ့ရရှိစေမှာဖြစ်ပါတယ်အိမ်နဲ့ပတ်သက်ပြီးတော့ဇာတာပိသသမီးတွေဘဲဘဲသွားသွားအိမ်ကိုနောက်ဆန်တင်နေရပါတယ်။ဒါကြောင့်အိမ်နဲ့ပတ်သက်ရင်တော့ကိုတခုခုနောက်ဆန်တင်ပြီးကိုလုတ်ပေးခြင်းတဲ့အရာလေးတွေမလုတ်ပေးရသေးလို့ကိုတခုခုကိုရည်ရွယ်ထားတဲ့အဟာလေးကိုမလုတ်ပေးရသေးလို့အဲ့ဒီလိုမျိုးလေးတွေနဲ့ပတ်သက်ပြီးတော့အင်မတန်မှတာဝန်ပိနေတယ်လို့တွေ့ရပါတယ်ရှင်။ဇာတာပိသသမီးရဲ့ဆွေမျိုးကံကိုကြည့်တဲ့အခါမှာဆွေမျိုးသားချင်းတွေကမိမိကိုယုံကြည်ခြင်းမိမိကိုအားကိုးခြင်းမိမိကိုတန်ဖိုးထားခြင်းမိမိကိုအလေးနဲ့ပေးခြင်းအဲ့ဒါလေးတွေကိုရရှိစေမှာပဲဖြစ်ပါလေ။ဇာတာပိသသမီးရဲ့ယံအနေုံကြည့်တဲ့အခါမှာမိမိအနေနဲ့ယံတော့မရှိဘူးဒါပေမဲ့လုပ်ငန်းမှာအပြိုင်လေးပေါ်တတ်တယ်။ဘာလုပ်ငန်းလေးပဲလုပ်လို့အဲ့ဒီအပြိုင်ဆိုင်လေးနဲ့အတိုက်ခံကလေးနဲ့အဲ့လိုမျိုးလေးပေါ်လာတတ်တယ်။သို့တော်လည်းဘလူလူတွေကဘလို့ပဲမိမိကိုလာပြိုင်ပြိုင်မိမိဘက်ကနေအေးအေးဆေးဆေးလေးနဲ့မမမမတ်ကလေးနဲ့ထူထောင်သွားမယ်လို့တွေ့ရပါတယ်ရှင်။ဇာတာပိသသမီးရဲ့အခြေအကံကိုကြည့်တဲ့အခါမှာမိမိချစ်သူက
တခြားတယောက်နဲ့ပတ်သက်နေတာမိမိချစ်သူကမိမိမသိဘဲနဲ့တခြားတယောက်နဲ့ဆက်သွယ်နေတာအဲ့ဒါမျိုးလေးကျွန်တော်တက်ပါတယ်ဒါကြောင့်ချစ်သူကိုယူဆိုင်လေးပါအိမ်တော်ရှင်မိတ်ဆွေတွေအတွက်ကကြတော့ဘာမဟုတ်တဲ့ကိစ္စလေးတွေကိုရည်ရွယ်ပြီးတော့မှမကြာခဏဆိုသလိုပြဿနာလေးတွေကျွန်တော်တက်ပါတယ်ကြာသာမီးသာသမီးရဲ့ကျမ်းမာယုံကြည်တဲ့အခါမှာအဓိကတော့ခါအောက်ပိုင်းကျမ်းမာယဉ်ညံ့နေတက်ပါတ
ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်နော်။ကြာသပြီးသားသမီးရဲ့ငြိမ်းချမ်းခြင်းကိုကြည့်လိုက်တဲ့အခါမှာမိမိအနေနဲ့ကိုကိုနိုင်ကလှုပ်ချထားပြီးတော့အေးအေးဆေးဆေးနေနိုင်နေဆိုရင်ငြိမ်းချမ်းပါတယ်။ကိုကိုနိုင်ကလှုပ်မချနိုင်သေးပဲနဲ့အရာရာကိုလိုက်ပြီးတော့ဆိုရင်ကြောင့်ကြပူပန်နေရတယ်ဆိုရင်တော့မငြိမ်းချမ်းဘူးမအေးချမ်းဘူးလို့တွေ့ရပါတယ်ရှင်။က
ယ်ဆိုရင်ထီခင်အားလည်းကောင်းဒီမှာပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့အင်မတန်မှဝင်လာမစင်းတဲတဲကိုရရှိစေမှာပဲဖြစ်ပါတယ်လက်လာပါရဲ့အထူးပွင့်ပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့ကိုကိစ္စတော့မဟုတ်ဘူးသူများကိစ္စတွေကိုကိုကလိုက်ပြီးတော့ပူပန်နေရတာဒါကြောင့်ဆောဆောဆံမပြောခဲ့တယ်နော်ငိမ့်ချင်းချင်းဆိုတဲ့နေရာမှာအေးချင်းချင်းဆိုတဲ့နေရာမှာမိမိကအေးချမ်းအောင်နေမယ်ဆိုရင်ထွက်ချနိုင်နေဆိုရင်အရာရာဟာပြည့်ပြည့်စုံတဲ့အေးချမ်းတွေလို့ဟိုမိမိစီကိုခန်းစားရမယ်တကယ်လို့မိမိကဟိုအတွက်လည်းပူတငယ်ချင်းအတွက်လည်းပူဆွေမျိုးအတွက်လည်းပူအိမ်အတွက်လည်းပူဒီလိုပူပန်နေတဲ့အရာတွေကိုလိုက်ပြီးတော့မှထည့်ထားတယ်ဆိုရင်တော့ဂျင်းထဲမှာမိုးကျက်နေတယ်ဂျင်းထဲမှာပြည့်ကျက်နေတယ်အဲ့လိုအကြောင်းအရာတွေဟာမိမိကိုစိုးမိုးနေတယ်လို့တွေ့ရပါတယ်ရှင်ဂျပတ်တာကုနီရဲ့တာသမီးမိတ်ဆွေကိုရရလေးလေးဆက်မပြောတယ်နော်နောက်ထီကန်လေးလေးဆက်မပြောပါတယ်တကယ်လို့ကြော်သွားတဲ့သူတွေဆိုရင်ဆက်မရဲ့ like လေးကိုပြန်ပြီးတော့ကြည့်ရှုလိုက်ပါနော်အခုဂျာသာဘီသားသမီးတွေဆရာမရေရာလေးပြေးကြပါလေဂျာသာဘီသားသမီးမိတ်ဆွေတွေကကြတော့ဒီတစ်ပတ်မှာလေအင်းဟဖယားမာလေငါပြောသေးလူပေးရတယ်အဲ့တော့ငါပြောသေးဆိုတဲ့နေရာမှာဘဲငါပြောသေးပဲဖြစ်ဖြစ်ငါပြောသေးလူပါအဲ့တော့လူတဲ့နေရာမှာ तू ကတေချာငါပြောသေးအမဲ့လေးကိုအခွန်နှွာပြီးတော့မှအဘောကတရားလေးဖြူပြီးတော့တူတမ်းမယ်ဆိုရင်ပို၍ပြည့်စုံသောဝေးကြီးပို၍ပြည့်စုံသောအလုတ်ကိုင်ပို၍ပြည့်စုံသောကျမ်းမာရေးနဲ့ပတ်သက်တဲ့အညာအခိုက်တွေကိုကင်းစင်စေတဲ့ပြည့်စုံခြင်းတွေချမ်းသာခြင်းတွေကိုရရှိစေပါပဲဖြစ်ပါလေရှင်။တောက်ကြသားသမီးများအတွက်ဆရာမလေးခိုင်ဆွေစင်သိင်းရဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြပါ။အေးဆိုးကိုဆိုတဲ့ကောင်းပိုင်ရှင်ကြီးမင်္ဂလာပါရှင်။ကိုငယ်ကောင်းပိုင်ရှင်ကြီးမင်္ဂလာပါနော်။အီအီဖြိုးကောင်းပိုင်ရှင်ကြီးမင်္ဂလာပါရှင်။ခင်ခင်ကောင်းပါရှင်ကျေးဇူးတင်ပါတယ်ဆရာမရဲ့ရေရာလေးတွေကိုယုံကြည်စွာလိုက်လံဆောင်ရွက်ပေးတဲ့အတွက်ကြောင့်ယံကျေးဇူးတင်ပါတယ်ရှင်။တောက်ကြသားသမီးတွေကိုဟောပြောပေးပါမယ်ဖြစ်ပါတယ်။တောက်ကြသားသမီးမိတ်ဆွေတွေဒီတစ်ပတ်မှာအလုပ်နဲ့ပတ်သက်ပြီးတော့ရည်ရွယ်ထားသူများအလုပ်လေးတွေအားနည်းနေပါတယ်။အဲ့တော့တစ်ခုခုလက်ရှိမှာလည်းအလုပ်လုပ်နေတဲ့သူတွေဆိုရင်အလုပ်ထဲမှာစိတ်ဖိစီးမှုတွေတအားများနေရပါတယ်။ဝန်ချက်မှုတွေအများများနေရပါတယ်။နောက်ပြီးတော့အလုပ်တောင်းဝင်တအားပြနေပါတယ်။ဒါကြောင့်ပြင်းထန်နေပါလိမ့်မယ်။နောက်အယောင်ဝယ်လုပ်ကိန်းတဲ့မိတ်ဆွေတွေဆိုရင်လည်းဒီတစ်ပတ်မှာအယောင်ဝယ်တွေပါပြီးတော့အယောင်ဝယ်တွေနှီးနေတာအဲ့ဒါမျိုးလေးကျင်းဝတ်တပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်လည်းမိမိရှိနေတာလေးတွေကိုဖတ်နေပါတယ်ထုတ်သုံးနေရပါတယ်ဒါကြောင့်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့မဆုမိပဲနဲ့ဖတ်နေတယ်လို့တွေ့ရပါတယ်မိဆွေဆရာသမားအပေါင်းအသင်းကံကိုကြည့်လိုက်တဲ့အခါမှာမိဆွေတွေအပေါင်းအသင်းတွေကလည်းအထင်လွဲတယ်ဆရာသမားကလည်းမိမိကိုအမြင်တွေစောင့်နေတယ်ဒါလေးကျင်းဝတ်တပါတယ်ဒါကိုရှင်းရှင်းပြောမယ်ဆိုမိမိကဂယုစိုက်တယ်ဆိုတာလောက်တာ gain တာလေးရေပြောတာဆိုတာလေးရေကိုဂယုစိုက်နိုင်နေဆိုရင်မိမိကိုညှိုးညင်နေတဲ့အကြောင်းအရာလေးတွေတွေ့ဖယ်သွားပါလိမ့်မယ်အိမ်နဲ့ပတ်သက်ရင်တော့စိတ်ချမ်းသာစရာကြည်နုစရာလေးတွေကျင်းဝတ်တပါတယ်အိမ်နဲ့ပတ်သက်ပြီးတော့ရည်ရွယ်ထားတာတချို့ဆိုရင်အိမ်ကိုအကြောင်းပြုပြီးတော့ငွေကြေးကိစ္စလေးတွေရှိနေပါတယ်ဒါလေးလည်းအဆင်ပြေအောင်မြင်သွားမယ်လို့တွေ့ရပါတယ်နော်တော့ကြသားသမီးရဲ့ဆွေမျိုးကံကိုကြည့်လိုက်တဲ့အခါမှာဆွေမျိုးသားချင်းအကြီးအကဲတွေရဲ့အကူအညီကောင်းလေးတွေရရှိပါမယ်။အဲ့တော့ဘာပဲပြောပြောမိမိအနေနဲ့ဘလောက်ပဲအလုပ်မှာပြင်ပန်းနေပါစီဆွေမျိုးသားချင်းတွေရဲ့စကားလေးတစ်ခွန်းကြောင့်ဆွေမျိုးသားချင်းတွေရဲ့အားပေးမှုကြောင့်ငွေကြေးကူညီမှုကြောင့်အင်အားတွေပြန်ပြည့်သွားမယ်လို့တွေ့ရပါတယ်ရှင်။တော့ကြသားသမီးရဲ့ရန်အနေကိုကြည့်တဲ့အခါမှာစိုးရတဲ့ရန်အနေရောမရှိဘူး။ဒါပေမဲ့မိမိအတွက်စိတ်အနှောင့်အယှက်ဖြစ်စရာလေးတွေတော့တစ်ခုပြီးတစ်ခုဆိုသလိုကြုံရတတ်ပါတယ်။တောက်ကြသားသမီးရဲ့အချီးအကံကိုကြည့်လိုက်တဲ့အခါမှာမိမိချစ်သူဟာမိမိကိုဘာသာရေးနဲ့ပတ်သက်တဲ့အကြောင်းတရားတွေကိုပို၍ပို၍လမ်းညွှန်ပြသွားမယ်လို့တွေ့ရပါတယ်။အိမ်တော်ရှင်မိတ်ဆွေတွေအတွက်ကကြတော့အလှူအတန်းနေတဲ့အိမ်တော်ကြီးမှာအေးချမ်းမှုလေးတွေ၊ပျော်ရွှင်မှုလေးတွေ၊တာယာမှုလေးတွေကြုံတွေ့နေရမှာပဲဖြစ်ပါတယ်။တောက်ကြသားသမီးရဲ့ကျမ်းမာရေးကိုကြည့်လိုက်တဲ့အခါမှာတောက်ကြသားသမီးတွေဟာမူးသလိုလိုပြုတ်သလိုလို
အန်ကျင်တယ်လို့လို့ဒါမျိုးလေးကျင်ဝတ်တက်ပါတယ်အဲ့တော့အရန်အလုပ်တွေပြင်းမှန်းပြီးတော့စိတ်တွေအရန်ဖြစ်စည်းနေပြီဆိုရင်အာရုံကြောအားနေတက်ပါတယ်နောက်တစ်ခုကကျတော့စိတ်တွေမကြည်လင်ဘူးစိတ်တွေမလန်းဆန်းဘူးဆိုပြီးတော့အချိန်မတော်ရေချိုးတဲ့အခါမှာအေးပတ်တက်ပါတယ်အဲ့ဒါလေးတွေကိုဘေးမဆိုင်ပေးပါဒါကြောင့်အာရုံကြောအားနေခြင်းရဲ့မူးမှန်ခြင်းမူးမော်ခြင်းနောက်ပြီးတော့ပြုတ်အန်ခြင်းဆိုတဲ့ဒါလေးတွေကိုခံစားရတာပဲဖြစ်ပါတယ်ဒါကြောင့်ဒီဟာလေးတွေကိုဆင်ခြင်လိုက်ပါနော်တော့ကြာသားသမီးရဲ့ငြင်းချမ်းခြင်းကိုကြည့်တဲ့အခါမှာတပတ်လုံးကိုခြုံငုံပြီးကြည့်တော့အေးချမ်းခြင်းငြင်းချမ်းခြင်းကမိမိစီကိုရောက်ရှိလာပြီ။သို့တော့အဲ့ခဏတပတ်လေးခံစားရတာကိုပုံမှန်အင်မတန်ပင်ပန်းပြီးတော့စိတ်ဝန်းကျင်ရတာလေးကျွန်ဝတ်တပါတယ်။ဒါပေမဲ့တပတ်တာလုံးကိုကြည့်လိုက်တဲ့အခါမှာငြင်းချမ်းမှုလေးအေးချမ်းမှုလေးနောက်ပြီးတော့ထိုက်တန်နဲ့ပျော်ရွှင်ခြင်းတွေရရှိစေပါပဲဖြစ်ပါတယ်။တော့ကြာသားသမီးရဲ့ကံကိုကြည့်လိုက်တဲ့အခါမှာဒီတပတ်မှာထီထိုးကံစမ်းလို့သူမိစုတွေကခုနှစ်တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပါထီကန်အားကောင်းနေပါပဲဖြစ်ပါတယ်။နောက်ကန်တဲ့အလုပ်လုပ်တဲ့သူတွေဆိုရင်ဒီတစ်ပတ်မှာကန်အားတွေအင်မတန်မှကောင်းနေတာကိုလည်းတွေ့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့အင်မတန်မှလက်ရွှင်လာမေငွေတွေဝင်လာမေဝင်လာတဲ့ငွေတွေမှလည်းပဲမိမိအတွေ့ကိုတန်ဖိုးထားတဲ့အရာလေးတွေပိုင်ဆိုင်မှုလေးတွေမှသွားပြီးတော့ရင်းနှီးမြှုပ်နှံရတာမျိုးလေးကျွန်တော်တက်ပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့တောက်ကြသားသမီးရဲ့ပူပန်စရာကိုကြည့်တဲ့အခါမှာတကယ်တမ်းခြုံငုံလိုက်တော့စနေရက်ကနေ၁၈ရက်အထိတကယ်စိတ်ရှုပ်ပြီးမိုးကြက်မယ်ဆိုရင်၃ရက်ပဲကြံတဲ့၄ရက်ကကို့အတွက်ပိုင်ဆိုင်မှုလေးကြံတဲ့၄ရက်ကမိမိရဲ့လူချင်းတောင်းတနေတဲ့အရာတွေလူချင်းတောင်းတာတွေဆိုတာကဒီငွေကြေးပဲဖြစ်ဖြစ်နောက်ကွာကျတော့အထက်လူကြီးစီကနေပြီးတော့မှကြည်လင်တဲ့တက်ကလေးတွေမြစ်တာတက်ကလေးတွေပေါ့နော်ကို့ချစ်ချင်းမြစ်တာတက်ကလေးဝယ်လူချင်တာပဲဖြစ်ဖြစ်ဒီလိုအကြောင်းအရာမျိုးလေးဟာမိမိစီကိုပြည့်စုံစေပါပဲဖြစ်ပါတယ်ရှင်နောက်ကြသားသမီးရဲ့အတွက်ကိုကံအထောက်ပံ့ဖြစ်စီဖို့အတွက်ဆရာမရေဒီယာနီကောင်းလေးပေးချင်ပါတယ်အဲ့တော့ဆရာမရေ၃ရက်လည်းမခံစားချင်ဘူး၂ရက်လည်းမခံစားချင်ဘူးဆိုတော့မိတ်ဆွေများတပတ်တာဆရာမပေးတဲ့ရေဒီယာလေးကိုလိုက်နာဆောင်ရွက်ပေးပါပြုလုပ်ဆောင်ရွက်ရမယ်ရေဒီယာလေးကညနေ၄နာရီတိတိမှာပန်းဝါကိုဝင်ကိုတူတန်းချင်းဖြင့်ကိုလိုအပ်နေတဲ့ခက်ခဲတွေပြည့်စုံစေမှာပဲဖြစ်ပါတယ်တချို့ဝင်နှက်လုပ်ကန်နေတဲ့သူတွေဆိုရင်ကိုစားလူပေးလို့ရပါတယ်နော်ဖုန်းလေးတစ်ချက်တောင်းလိုက်ပါမိမိလူလို့ရတဲ့သူကိုအခုကြီးတောင်းပြီးတော့မိမိရဲ့ဝိနံထောင်းကိုသွားပြီးတော့လှူခိုင်းလိုက်တယ်ဆိုရင်ပို၍ပြည့်စုံတဲ့စေတော့ဒီနည်းမှုလေးနောက်အလုပ်ကိတဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပိုင်ဆိုင်စီမှာပဲဖြစ်ပါတယ်ရှင်ကျွန်မပြောတဲ့ရေဒီယာလေးကိုလိုက်လံဆောင်ရွက်လိုက်မယ်ဆိုရင်တောက်ချာသားသမီးတွေဟာအလုပ်နဲ့ပတ်သက်တဲ့ကိစ္စအယောင်ဝင်တဲ့ပတ်သက်တဲ့ကိစ္စရပ်တွေစင်ပြေအောင်မြင်သွားမှာပဲဖြစ်ပါတယ်ရှင်တွန်းတော့မင်မီဆိုတဲ့ကောင်းပန်ရှင်ရေဒီယာလေးလုတ်လိုက်ပါနော်စနေသားသမီးများအတွက်ဆီယာမလေးခိုင်ဆွေစင်သိရဲ့ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာစနေအခုနောက်ဆုံးကတော့စနေသားသမီးတွေအတွက်ဟောစံလေးဟောပြောပြမှာပဲဖြစ်ပါတယ်ရှင်စနေသားသမီးမိတ်ဆွေတွေအလုံးလိုချင်နေတဲ့မိတ်ဆွေစနေသားသမီးများအလုံးနဲ့ပတ်သက်ပြီးတော့အင်မတန်မှခက်ခဲနေပါတယ်မိမိကဘယ်တော့ပဲစူးစားနေတဲ့အရာလေးတွေဟာအချင်းချင်းဖြစ်သွားပြီးတော့ကိုလုံးဝမဲ့ကိစ္စလေးတွေမှာနှောင့်နှေးနေတာမျိုးတွေတွေ့ရပါတယ်နောက်တစ်ခုကလခစားဝင်တန်းအလုပ်လုပ်ကြနေတဲ့မိတ်ဆွေတွေဆိုရင်အင်မတန်မှစိတ်ပီစီးမှုတွေများနေတယ်အင်မတန်မှမွန်းကျက်နေတယ်ပေါ့နော်စိတ်ထဲမှာအလုပ်ကနေဒီအလုပ်ကနေထွက်ချင်လိုက်တာနောက်တနေရာကိုပြောင်းချင်လိုက်တာဆိုပြီးတော့ပြောင်းမှာပဲစိတ်ထဲမှာဖြစ်နေတတ်ပါတယ်ဒါပေမဲ့ရှိနေတဲ့နေရာလေးမှာခဏလောက်မေ့လုံနေပါလုံးဝမထွက်ပါနဲ့အောင်အဲ့တော့ထွက်ချင်တယ်ဆိုရင်လည်းပဲတကြံနောက်ပိုင်းမှာထွက်ရင်ပိုကောင်းပါတယ်ဒါကနမိတ်ကဆံမကစနေရနေ့ရနေ၁၈ရက်အထိတပတ်တာလို့ပြောပေမယ့်တချို့ဆိုရင်အင်မတန်မှခက်ခဲနေတာအင်မတန်မှစိတ်ပီစီးမှုများနေတာဒီလိုလူမျိုးတွေအတွက်ကိုကိုချင်းစာပြီးစေမှာပြောတာပါအဲ့တော့အယောင်ဝယ်လုပ်မဲ့သူတွေဆိုရင်ဒီတစ်ပတ်တာကာလမှာအယောင်ဝယ်နဲ့ပတ်သက်ပြီးတော့ကို့ပုံပစ္စည်းတွေဟာတနေ့တပွေးဖြစ်နေတယ်အယောင်ဝယ်တွေနှီးနေတယ်အဲ့ဒီအယောင်ဝယ်နှီးနေတဲ့သူတွေရဲ့အလုပ်ကိုင်းနဲ့ပတ်သက်ပြီးတော့မိုးကျနေတဲ့အရာတွေရဲ့အဲ့ဒီဟာတွေအတွက်ကိုနားပဲထောင်ထားပါဆရာမရေရာပေးတဲ့အခါကျလို့ချင်းအဲ့ဒီရေရာကိုတသွေးမတိန်တိုင်းနဲ့ဆောင်ရွက်လိုက်မယ်ဆိုရင်ရောင်းအားပို့ပြီးတော့ကောင်းမှာဖြစ်ပါတယ်ရှင်ဥစားပစ္စည်းနဲ့ပတ်သက်ပြီးတော့အထွက်တွေကျန်းနေပါတယ်ငွေကြီးနဲ့ပတ်သက်ပြီးတော့လည်းအင်မတန်မှငွေကုန်ကြေးကြအရင်များနေပါတယ်မိတ်ဆွေကန်ဆရာသမားကန်အပေါင်းအသင်းကန်ကိုကြည့်လိုက်တဲ့အခါမှာမိမိကိုအပေါင်းအသင်းတွေကကူညီခြင်းနဲ့သို့တော့ကိုယ့်ကိုကူညီမယ်ဆိုတာနဲ့ပြည့်ပြည့်သွားတာမျိုးလေးတွေကျုံရတတ်ပါတယ်အိမ်နဲ့ပတ်သက်တဲ့ကိစ္စရည်ရွယ်ထားတာတွေအလုံးစုံအစဉ်ပြေပြေအိမ်နဲ့ပတ်သက်ပြီးတော့အကြောင်းအရာဘယ်ကိစ္စကိုပဲမိမိကဟိုလှုပ်ချင်တာပဲဖြစ်ဖြစ်ငှားချင်တာပဲဖြစ်ဖြစ်နော်နောက်တစ်ခုကကျတော့ရောင်းချင်တာပဲဖြစ်ဖြစ်အိမ်နဲ့ပတ်သက်ပြီးရည်မှန်းထားသမျှဆင်ပြေပါလိမ့်မယ်ပြီးတော့အိမ်ကိုလည်းပဲမိမိဘက်ကနေပြီးတက်ဆွမ်းနိုင်သလောက်အကူကြီးကောင်းထောက်ပံ့ကောင်းနေပေးနိုင်မယ်လို့တွေ့ရပါတယ်ရှင်ဆွေမျိုးသားချင်းတွေကကျမ်းမာရေးမကောင်းတဲ့တဲ့တွေနေကြားရတတ်ပါတယ်စနေသားသမီးမိတ်ဆွေများဆွေမျိုးသားချင်းအတွက်နောက်ဆန်တင်ရတာဆွေမျိုးသားချင်းအတွက်ပူပန်နေရတာဒါလေးကိုတွေ့ရပါတယ်နော်တော့စနေသားသမီးရေရရာနဲ့ပတ်သက်ပြီးဆိုလို့ချင်းကိုလုံးဝရတဲ့အခါမှာလေဘာသာတရားဓာတ်ခံလေးရှိမှအဲ့ဒီရေရာဆမပီလေးတွေရေရာပူဆွမ်းတာပေါ့နော်ဒါကြောင့်အမဲကျွဲသားစားခြင်းကိုရှောင်ပါပြီးရင်ဘာသာတရားကိုမြင်းမြန်စွာနေပါဒါဆိုရင်ဆမပီလေးတွေရေရာဟာက
ကိုယ်အတွက်ပဲအကြောင်းအရာလေးပဲလုံးလို့လုံးလိုက်တဲ့အရာမှန်သမျှမြန်မြန်ဆန်ဆန်နဲ့အစွမ်းထက်မျက်စီမှာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်စနေသားသမီးမိတ်ဆွေတွေဟာအင်မတန်မှထက်မျက်တယ်။အင်မတန်မှမဟုတ်မကန်စိတ်ရှိတယ်။ဒါကြောင့်ကျွန်မဒီဘာသာရေးလေးကိုထည့်မယ်ပြီးတော့မှတခါတည်းထည့်ပြီးတော့ပြောပြတာပါနော်။အဲ့တော့စနေသားသမီးတွေအတိုက်အခိုက်နဲ့ပတ်သက်တာလုံးဝမတွေ့ရပါဘူး။ရှ
ဒီနေ့ဒီချစ်သူအတေးရတဲ့ပါတယ်အဲ့တော့မိမိနှစ်ရှည်လာများတွဲနေတဲ့ချစ်သူတို့လုံးဝပြတ်မသွားပါနဲ့ဒါကြောင့်ကိုချိန်မယ်ဆိုရင်လည်းပဲကိုပို့ပြီးတော့အနုနာခံနိုင်တဲ့သူတွေရွေးချယ်ပါဒါပေမဲ့နှစ်တည်းအများကြီးကြာပြီးတွဲလာတဲ့သူကိုဦးစားပေးပါအိမ်တော်ရင်းနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာအိမ်တော်ရင်းမှာအေဂျင်ဂျင်တာယာဂျင်ဂျီနူးဂျင်ဆိုတဲ့နာမည်ကလေးတွေ့ရ
ဒီကြောင့်မိုင်းနဲ့ပတ်သက်ပြီးတော့စူးစူးဝါးဘာကူမှမတွေ့ရပါဘူးအဓိကတော့မိမိအနေနဲ့ခေါင်းနေကိုင်းနေတာခေါင်းနေခဲနေတာတချို့လူကြီးတွေဆိုရင်ခေါင်းအုံတာအဲ့ဒါလေးတွေဖြစ်တတ်ပါတယ်ဒါလေးပြောဆိုင်ပေးပါနော်အေးဂျန်ချင်းနေမိမိစီကိုရောက်ရှိလာမှာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုရင်မိမိဒီစိတ်ကိုမှန်မှန်ထားတယ်မိမိဒီအရာရာကိုလုပ်ချင်တဲ့စိတ်တွေပြင်းပြတယ် တို့တော့အဲ့ဒီပြင်းပြနေတဲ့စိတ်ကိုလည်းဖြစ်အောင်လုပ်နိုင်နေတယ်မှာပါတယ်ဒါကြောင့်မို့လို့ကြီးရွယ်ထားတဲ့ကိစ္စဘေးကိစ္စပဲဖြစ်ဖြစ်စနေသားသမီးတွေဟာဒီတစ်ဘက်ဒါကာလတစ်ခုမှာပိုင်ပိုင်နိုင်နိုင်နဲ့ဆုံးဖြတ်ချက်ကိုလည်းမှန်မှန်ကန်ကန်ချနိုင်နေတယ်မှာပါပါတယ်ရှင် ဒီတစ်ပတ်သားရဲ့လက်လာပါဝင်လာပါလိမ့်မယ်လက်လာပါနဲ့ပတ်သက်ပြီးတော့မွေးရှင်မေစကားပြောဆိုရင်လည်းအောင်မြင်ပါလိမ့်မယ်ပူပန်စရာပါလိရှိလေတဲ့စနေသားသမီးမိတ်ဆွေတွေကမိမိအနေနဲ့တခါတလေမှာကိုယ့်ကိုမကျေတတ်တာပါနော်အဲ့တော့ကိုယ့်ကိုမကျေတဲ့ဘူးဆိုတဲ့အကြောင်းအရာဟာငါအရင်နှောင်းကသာဒါလေးမြန်ရည်ရွယ်ခဲ့တယ်ဆိုရင်ငါအရင်နှောင်းကသာဒါလေးတွေလုပ်ခဲ့မယ်ဆိုရင်ဆိုတဲ့အဲ
sendiri dah demi bisu ini. Jepat dah kalah dengan orang adui, sendiri muri, awam muri, cina muri, yang si zima berpapari. Sendiri dah demi ini juga sama, jadi yang kau ni biji mana? Sendiri dah demi bisu ni, demi dia ingat piyama, cai itu bila, atau cai payi kau si bu adui, cai banyak apa bila posai dia masih cinta dalam cina itu nak bu, cai kau bila, jadi soalnya ziri mata apa jadi bila. Jangan itu biji pun dapat tanggalan itu loh. Seni dah tu biji suri di. Jangan si temnya ayah lo, akang tepo naik biro. Lu temnya kain temnya, kau temnya su temnya. Aku yang muri ya si si mabep separeh si. Siapa ni ni? Aku belum yau. Jadi engkau ni yang ni biro seni so. Dapat tanggalan itu loh ma. Kau ni dah tu biji suri ko. Dari awal ni biro ma mienye mienye ni ni. Pasal ni ni ko. Kau pun happy gaji mabep separeh. Eh lo, ya ku lo si pangwen sah suan de. Lili temnya kali ni, na thang pi gaji jari. YouTube channel masih ni deh, bisu ni yo. Now Facebook masih ni deh, bisu alun yo. Cuma jadi umi ayat mari, lupa cuma ni. Tapi, cuma ni dia hasil ni guna tahu biro. Jadi ulai dah ni biro kan sah jari. Eh lo, kan sah di PC, macam sah di PC. Romi ni deh, jadi yang alir ni guna cuma biro lagi. Atai, jadi yang alir ni, dah ni sahaja cipin. Bagi sama so, aku belok kekem ni bisu. Adik kekem muri ha, papa biro kau jauh cinta ni guna. Jadi si mabep cepari, dah jauh. Jadi aku yoyo cici lili nenek kali ni, lu sama lu siapa ngah tadi tu cemari si. Cium nyai cemari, siapa di like liu? Siapa ramai si? Cium nyai cemari. Halo memang lah pak mia, aku ni sebagai ragado. Siapa lihat hari ini dengan tanya, kau ni ada di mana terpesa? Tiada bini hujan ni ko, cenderu ye mendinga cenega ni, tensa bini rabe kepje balik mian. Cenderu ye mendinga cenega ni, bini hujan mian ko, apa sih, lazin lazin, tensa bini dia ceneli kepje balik mian. Dajau mo cenderu ye mendinga cenego, sekurang mana ada usul ye, sekurang ini bi abe dua jawa. Nau deh mian hujan mian, amian lazin naya dua le, naya si ali ni bi kejawa mian. Alono, cici ru beri dapat. Hemesian beri dapat, sehingga najis koi jamaah jenis biasanya bazi lule semua kaum tahu mila barak. Mia cenderuye, mendinga cenego sekurang-kurangnya bi abidua jawab. Mia alam eh Yesus temarin.